နမောင်မြို့နယ်၌တက်တာရောဇေနှုန်းဖြင့်အခြေခံစားတောက်ကုန်များအားပြည်သူများထံသို့ရောင်းချပေးတဲ့တရင်ကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ရှင်။ မကွေးတိုင်းဒေသကြီးမကွေးခရိုင်နမောင်မြို့နယ်တွင်တိုင်းဒေသကြီးအစိုးရအဖွဲ့၏စီစဉ်ကြီးကြပ်မှုဖြင့်ကိုရိုင်းစိုက်ပျိုးမွေးမြူထုတ်လုပ်ရောင်းဝယ်သူများမှပြည်သူများအားအခြေခံစားတောက်ကုန်ပစ္စည်းများကိုတက်တာရောဇေနှုန်းဖြင့်ဝယ်ယူစားသုံးနိုင်ရေးအတွက်ယမန်နေ့နေ့ခုနှစ်နာရီအချိန်ကမြို့မှဈေးကြီးအနီးမြို့နယ်စီမံတရားရေးအဖွဲ့ရုံးရှိ၌ရောင်းချပေးခဲ့ကြောင်းသိရပါတယ်။ အဆိုပါရောင်းချပေးရာတွင်မြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌနှင့်အဖွဲ့ဝင်များမြို့နယ်အထွေထွေအုပ်ချုပ်ရေးဦးစီးဌာနဒုတိယမြို့နယ်အုပ်ချုပ်ရေးမှုနှင့်စည်ရင်းဝန်ထမ်းများမြို့နယ်စီမံတရားရေးအဖွဲ့အမှုဆောင်အရာရှိနှင့်ဝန်ထမ်းများကမြို့နယ်အတွင်းရှိပြည်သူများအားအခြေခံစားတောက်ကုန်များကိုတက်တာရောဇေနှုန်းများဖြင့်ဝယ်ယူစားသုံးနိုင်ရေးအတွက်စံတပီ2900ကျပ်နှန်းစီတပိတ်တာ9000ကျပ်စား
Amera de Veda, Tadong Natanje, Kazon Yue, Kianjendi, Korakanyo, Chamau Yue, Piamu, Pion Dimiago, Tadaro Zinopie, Inno Sut Yangazea, Jamcha Pigajang, Tiavare. ဒီတဲ့ရင်ကိုတော့နမောင်မြို့နယ်ပြန်ချားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနကရိုက်ကူးပေးပို့ထားတာပဲဖြစ်ပါတယ်ရှင်။